กมาการอสับอีกอย่างละโอ้บ้าตามีตัวบีเช็คกันท่าเลยอย่างสับบัวกองนี่สีลาพยาสุดรอสุดรอเดี๋ยวคงบัวไม่สีบาร์เลยขมยากงบีกันไรบีเว่ยบีอย่างเนาะจังไทยบักก้าดูจริงเนี่ยนั่นเราเดี๋ยวงั้นพี่วิมาอยู่เดียวเนาะดีมีมาบ้านเราเดี๋ยวมาอยู่เดียวบ้างไอ้ตามีตัวบีโอเคมาการ์ดดูแลบ้างดูท่าบีกงบีกันท่าบีจ้ะวิบยันเนี่ยบีอ่ะเนาะจังรู้ตรีละบ้างกูไม่น่าอีบวยอ่ะพี่อ่ะไล่ตัวเลื่อนจริงนะทำไมไล่กับปีมันเลื่อนพี่นี่เลยอะไรกงได้มาก็เจ้าเราคงได้กูตัวจีจริงจริงเลยสูเลยเจ้าเมียมาหนีกูเลยเนาะเว้นจีตัวเนี่ยอาชีพอะไรมันเลยวุ้งกงกับปีเลยเขาเกะเขาเดียบเนาะเจ้าเราทำไมไอ้ตากงว่าเจ้าเราตัวเนี่ยกงกับปีโซราเลยอับบูดูช่องท่าเลยเนาะเจ้าเราตัวเกะมาการอเลตรีบาตายาเทระกงกบีมีตัวบีบยากงกบีบังเกงแค่ไหนวันตรีบาคุมาจันโอเล่เล่ากันเนาะมินเย่เนกงเอาเทเบเรมิอาเมทินเน่เกะวันตรีบาเทท่าบีตามีตัวบีบยาปาลาบีโอ้ดูแลนั่นเจ้าตัวอะไรกูยี่ไอซียาเมลงนี่น่าจีรุเนี่ยขมิดดูท้ายเนี่ยเอาก้าเบดูดีเลยกูเรียบยาบีจันโอเล่มีเลยดีมาชีเลยจันโอตั้งเงี้ยนี่เลยนั่นแม่จะดูรุเนี่ยเอาไม่ตีเดือบเช่นนะดูรุยี่ท่าราจันโอเล่อามาดูรุเย่กลั่นนั่นแม่ไปยี่ท่าเลยบีไปเล่าจีเลยกูเรียบที่บุยสับบุยบ้านน้องมาเราง่ายบ้าขมิ้นโมเบจีเบจีอยู่แม่ลูกเด็กข้าเนี่ยตัวย้อนนี่เลยเขามาอังสันเลยมิงลาบาคุยเด็กมิงลาบาอังสันเลยเนาะคูรุเนี่ยชิงกุ้งเนี่ยนีลาเนี่ยทีกุ้งเนี่ยนีเดียวจังกูไม่น่าอีกคำไม่บุญแล้วแลนซ์มาสุดวุ้ยบาร์เลยขมยานเนาะโอ้ยไปนี่มีท่าบีมากูพามาเขาเก็บบาร์ลูกโซยีได้บีเปียนลูกเบียร์ได้เนาะเปียนลูกยีเบียนยีเบียได้บีได้เด็กโซยีเบียได้เด็กกองเลยมิงลาบาเนาะโมนี่เลยลูกมาเล่าว่าเปลี่ยนละล้อๆๆเนี่ยลาเลยยังไงดิโอเควันพูบาบีอ่ะอเมริกาเราจะมาลูกดูมาอ่ะบอกจ้าเราไม่ชิบูทำไปกงบีทูทำไปไอ้ตามีตัวบีอ่ะอะไรเนี่ยดูมาอ่ะบอกจ้าดูยังไงลูกขลุ่ยไปไม่ชิบูอ่ะกูเนี่ยน้องมิวบาร์เนี่ยไทยนั่นไหมฮะจิตุมยาไอเทมายน้อกุยกงได้บ่อยอะเปปี้กันนี่ล้วนมาเลยพี่อะเอาเดี๋ยวดูว่าปีไม่ล้วนอุปเชนี่เลยพี่อะปัจจุบันล้วนไหมสวะดูรู้ท้ายปีนี่ดอกมาดูว่าปีไม่ล้วนอุปเชนี่พี่โอ้เนี่ยมาจ้าดีสิล่ะกูบอกเองเนี่ยนี่ว่าระบ่เปรี้ยลี่อ่ะเนาะแต่นี่เงินวันนี้ลามาอยู่ด้วยเนาะเปรี้ยลี่จ้าดีอ่ะเวลาหกบาทพี่เอ็นที่เอาเทปบลูเอฟโฟขั้นลงนี่เนี่ยเอฟโฟล่ะฮะล่ะกันไล่บีพีอาร์เนาะก่อนมาเนี่ยเกะมาการอจูโฟบ้าขมิ้นเว้ยวียาเนาะจันโอรุเว้ยเลยเกะตายแล้ววีเดวีเดลันซิมาป่วยมีอะไรเนา
ဟုတ်ကဲ့ကိုမင်းသားကြီးတို့ပွဲတပွဲတည်းမဟုတ်ပါဘူးเนาะအဲ့ဒီပွဲကကျွန်တော်တို့အကိန်တို့အဘော့တို့အဲ့ဒီတခြားပွဲတွေရောအများကြီးရှိတာပါခင်ဗျပွဲရတော့ကျွန်တော်တို့၄-၅ပွဲလောက်ရှိတယ်ဗျာเนาะအဲ့ဒီပွဲအကုန်တိုင်းမှာခတ်မဲ့ပွဲတွေကကျွန်တော်မြန်မာနဲ့ထိုင်းနဲ့တပွဲတည်းမဟုတ်ပါဘူးကုန်တိုက်ပွဲကမန်ပါကြီးတဲ့ဘတ်တရာလားဘယ်လောက်ဘတ်တထောင်လားတရာလားမသိဘတ်တရာပေးမှကြီးလို့ရမှာပါတဲ့ကိုပကင်ဖီးမရဟုတ်တယ်ကျွန်တော်ကြားတာ200တောင်ကြားတယ်ကိုကြီးကောင်းကောင်းနဲ့မင်းသားကြီးတို့ကလိုက်လွှင့်ပေးရမှာတဲ့ကိုမင်းသားကြီးတို့ပွဲဘယ်လောက်ကြီးလဲအကိုကျွန်တော်တော့တပွဲတပွဲကိုကျွန်တော်ကြားတာတော့ဘတ်တသိန်းလို့ကြားတယ်เนาะဒါပွဲတိုင်းပွဲတိုင်းเนาะအဲ့ဒီနှစ်တည်းအတွဲဆိုင်ကျွန်တော်တို့၅ရွဲ၆တွဲလောက်ရှိပါတယ်ခင်ဗျာဒီထိုင်းနိုင်ငံရဲ့နာမည်ကြီးနှစ်အတွဲဆိုင်နေပါသူကဝင်ကြီးရတယောက်ကို200လို့တောင်ကြားတယ်ဗျာเนาะคนน่ะปวยบาเลยหุ๊ดเดปวยเดียมาเลยเปียจนดิมาปู่တော့ปู่ท่าเลยเปียเว้ยวีบาเลยเอ้ยได้วีเฮ้ยๆได้ๆเฮ้ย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 ๆอ๋อๆๆไดเบบี้วายกูยิงลงไม่เอาเว้ยไปไล่งะซุบงะซุบเดวันๆชะเมย์โลပြောไปดิอาอีเนเนาะอ๋อวินดามี่ကိုပကင်းနဲ့ခြေကုံသီးတန့်ဆော့ပါမယ်တဲ့ငကားလေးနဲ့တဲ့မမှီပါဘူးလို့ကိုကြီးရဲ့ဟုတ်ကဲ့ပါတကယ်လို့ဒီဘက်မှာတဲပွဲမရှိဘူးဆိုရင်ကျွန်တော်ဆော့ပေးပါမယ်လို့เนาะကိုမင်းသားကြီးဒီပုံတိုင်းပွဲတွေဆက်နေရင်ကြလိမ့်မယ်တဲ့အဲဒီကုံတိုက်ပွဲကလူတို့တဲထားတာကလေးကြပြီဗျအဲဒီပွဲကတော့ဘယ်နေ့လဲဆိုတော့24ရက်နေ့ပါခင်ဗျာနောက်ပတ်ဒီအပတ်တနင်္ဂနွေပါเนาะဟာကိုငပိဒီနေ့ချင်းဆော့တာဘလို့ဖြစ်ဒါကကြတော့เบนี่ละ24ရက်ပါခင်ဗျာပါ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 ကျွန်တော်တို့မြန်မာပြည်ဖီးကြီးရမှာပါတဲ့ကြီးရရင်တော့ကောင်းတာပေါ့ဗျာချမယ်ဆိုရင်နောက်ပတ်လာခဲ့မယ်ဘေးမှာငဆုပ်ရှိပါတယ်ဒီအပတ်မလာသေးဘူးအကိုတဲ့ဆယ်လပိုင်းမှလာမယ်ဟုတ်ကဲ့ပါဆယ်လပိုင်းမှဆိုရင်ကျွန်တော်ခတ်ပေးပါမယ်လို့ခတ်ပေးဖို့ကလည်းအများကြီးတော့မခတ်ရပါဘူးကျွန်တော်ဘာမှမရလို့ပါဝေးပြန်ပြီရနော်ကျော်လို့ဒီကောင်းနေမိုးလာวะဘယ်လိုလဲအမှတ်ကတော့ခုနမှတ်သုံးမှတ်ပါခင်ဗျာပါပြီကျော်တော့ဟဲ့လိုကန်အိုက်ဘတ်ပဲလာမယ်ကိုကြီးကိုငပိစိတ်မပါတော့ဘူးတဲ့ဟုတ်တယ်လို့ဆော့တာเนาะမင်းသားကောင်းကောင်းမင်းသားကြီးတို့ရဲ့အခုပွဲကတည်ထားတဲ့ပြိုင်ဘက်ကထိုင်းနိုင်ငံရဲ့တော့ဘလောက်မှရှိလဲဗျာတဲ့ပြီးတဲ့သူဖြေပြီးအဲတော့သူတို့ဆင်းရအဲဘလောက်ဖိုက်လောက်တော့ရှိမယ်နဲ့ထင်တယ်เนาะသူတို့နှစ်ယောက်ကအရင်နေပန်ချန်တို့နဲ့ဆော့သွားတဲ့လောက်တော့မရှိဘူးလို့ကြားထားတာပဲဒါပေမဲ့ကျွန်တော်လည်းကောင်းကောင်းတော့မသိဘူးဗျအတိအချာချာတော့ဖိုက်တိုးပြီဗျာเนาะဖြီးဝမ်းတန်းထောင်းလိုက်ครับဘူးဆဲပန်းလားဩလေးမှတ်ရှင်းမှတ်ပါအမှတ်ကတော့ဘန်လင်းတခွင်ကကွင်းနေရတဲ့ဘန်ကောက်သေးကိုတဲ့ရွှေ့လာပြီးပါလားဗျာဟုတ်ကဲ့ပါလို့ကဲငားမှရှင်းမှဖြစ်သွားပြီကိုငပိကတော့တဖြည်းဖြည်းနဲ့ကျွန်တော်တို့အမှတ်ကတော့နော်အမှတ်ရှာရင်နဲ့ဒါသားရဲ့ဟာခွက်တွေကိုကြည့်ပြီးတော့ကစားလာတာပါခင်ဗျာနော်ကျွန်တော်တို့မင်းတော်မှငင်းရသေးတော့ပဲဒိုင်နဲ့ဟာပါရီစိတ်တဲ့တဲ့တလုံးရောအမှတ်ဒိုင်ရသားကလေးဝီလို့ဟော်တာတဲ့ပဲလေมีตัวบีอ๋อแกเดี๋ยว10มัด5มัดป่ะเต็ดๆไปลาละกูอ่ะดูซาเปียไอ้เหล่าจีมาไม่เข้าเลยไอ้เหล่ากูตัดไหนนี่ดีบวยอ่ะปี้นี่แหละหาดิโกยดีบวยอ่ะดูรู้ชิงบะหลอกถั่วทาเลยดีบวยอ่ะจรเรา9500บาทครับเนี่ยเนาะคู่บวยบะหลอกจีเลย9500บาทသူအောက်ကောင်ကလည်းဘာမှရှိတာမဟုတ်ဘူး။ဟင်?အရှိဘုံ9500။တခါလေးပတ်စံတင်ခတ်တာပါနော်ညင်းရမှာဆိုလို့
ไอ้โรยีปวยเด้เตไอ้โรยีเด้ปวยเตไปอยู่นี่เด้ไอ้มะซินจ้ามาสายี้ท่านได้ญีเลยเนาะญีซ่อจินเด้ปวยกูเตไปท่ามาเนาะกูมีนาจีโดเน่ขัดเด้ดูดูล่ะเด้กองกองดูขัดแม่ดูดูก็ไอ้นี่2รอบก็ไม่ขัดเตอยู่ป่ะกูมีนาจีโดเน่เนาะจารย์เราแกจองลูก9มา5มาผิดตัวบีไม่ปี้กูขรูหมอกปะบาโลเดไอโดยี้โลไม่หลบมาเนี่ยเปียดีไดนี้เว้ยอิญย่างเอาคักไข่มาอ๋อมั้ยชิโกอีกวงกูไล่เยโลดีนี้ซ่อกงกะบี้ซ่อดาดีนี้เนเน่ใส่มาป่ะโลตีนบวยย่าโลโลมันย่ากวนมากูตีนบวยตีนบวยผิดผู้เมียอ่ะเนาะดีบวยอ่ะเนาะจองลูละไผ่ล่ะนี่นายไผ่น่ะละไผ่แกหมักก็တော့ละไผ่ပါအဲ့လိုကန်နေပြီးစိတ်ပါလက်ပါချပါညော့နေတာအကြီးကစိတ်တော့ပြောတဲ့ဟုတ်ကဲ့မင်္ဂလာပါသိန်းစော်ရေနော်တင်းစော်တာအကောင်ရောပါကိုယ်နဲ့တခြားပြီးကိုခရိုဟုတ်လားတခြားပါဟာတော့တိကဲကျွန်တော်တို့9မှတ်10မှတ်ပါဘာလို့ဒါပဲလေကိုမဟုတ်သူ့မှာအဲ့လောက်ယုံအောင်ဆွဲအဲ့လောက်မရှိဘူးဗျာလည်းနေတယ်ဗျာပါလေ24ရက်နေ့ပွဲကလိုက်လွင်ခွင့်ရလားဗျာမရဘူးဖြစ်နေတယ်ဗျာကျွန်တော်မေးပြီးွားပြီဗျာသွားလွှင့်ကျင်လို့လေနော်သူတို့ကအိုးတည်လိုက်ပါတော့ကွာအဲ့လုံးကြီးကိုငပိပြက်နေတယ်ဟုတ်တယ်တော့ကဲ10မတ်6မတ်ပါဗျာအမှတ်ကတော့ကျွန်တော်10မတ်6မတ်ပါကုန်ကဗျာ၄မှတ်ကနိုင်လို့ရပါတယ်သူစားဘက်ကဒိန်ဂျာမှမဟုတ်ကောင်းတယ်ဗျာနော်ကျွန်တော်တို့မင်္ဂလာပါဘရိုဟုတ်ကဲ့ကိုရဲနောင်ရင်မင်္ဂလာပါဗျာနော်ကြာကြာချစ်တဲ့မိမေကိုကြီးပွဲတွေပျောက်နေတယ်ကိုကြီးပွဲတွေကမဖြစ်ပါဘူးညီလေးရေနော်စဝတ်ဒီခါစဝတ်ဒီခါပါအောင်မင်းဦးရေနော်အေး तू ကဘကင်နည်းနည်းရိုက်တတ်တယ်ဆိုတော့ကိုညာဘက်ခြံကိုထိုးမှအဆင်ပြေတော့မယ်နော်လူရဲကန်လေလူရဲအေးလူရဲကန်ကန်ဒါမှမဟုတ်ညာဘက်ခြံကိုလို့အဲ့လိုမဟုတ်လိုင်းလွင့်မှာလားကိုဆိုတော့24ရက်ပွဲကျွန်တော်လွင့်နေတာပေါ့ဗျာဒါပေမဲ့သူကဘေးမလွင့်ဘူးဗျကွင်းထဲမှာတောင်မှကျွန်တော်တို့၄ယောက်ပဲဝင်ခွင့်ရှိတယ်ကစားသမား၂ယောက်နဲ့ကြံတဲ့နီးပြ၂ယောက်နဲ့ကြံတဲ့လူကတော့ကျွန်တော်တို့ဝင်ကြီးပေးရမယ်ပြီးရင်ထိုင်ကုန်နဲ့ကြည့်ရမယ်ဗျာအဲ့လိုမျိုးပေါ့လိုက်တော့လွင့်ပါမယ်ဟုတ်လိုက်သွားလွင့်ကြားတာလိုက်လွင့်2000နဲ့နေသွားတာပေါ့ထိုင်ကောင်ကပိုင်ပိုင်နိုင်နိုင်နဲ့ပပပပကိုကြောင့်နိုင်ဟုတ်ကဲ့ပါယုံလိုက်ရင်နိုင်နေဟုတ်တယ်ယုံရင်နိုင်နေကိုငပိရဘလို့လဲစော့နေရအေးအေးဆက်ကြီးဖြစ်နေတာသူမင်းသားရဲ့ကြောင်းသားလေးနဲ့ဒါတွဲစော့လိုက်ရင်ပွဲပြီးပြီတဲ့ဟုတ်ကဲ့ပါနော်ကျော်တို့ကဲကျော်6မှတ်17မှတ်ပါအဲ့ညာဘက်ချင်အထိုးတော့တွေ့လားအဲ့မှာကိုစော့နေကပထမပိုင်းနေကငင်းငိုင်းငင်းငေးကြီးသွားစော့တာလူနေသွားပြီဟုတ်တယ်လင်းမောင်ရေနော်ဒီပွဲကကျတော့ဆက်ပွဲအကိုတော်ခုမှအလုတ်လုတ်ပြန်မှလေပွဲဆက်ပြီးမြ мян အလုတ်ရေမရေမိုးတော့မချိုးပါဘောတန်းပြန်လာကိုငပိရိုက်ချက်တွေကိုမင်းသားရဲ့ပြန်ပြောပြီးပါကိုမင်းသားရဲ့ကားနဲ့လွှင့်ပေးမှာကိုမင်းသားရဲ့အကောက်ကနေတော့လွှင့်ပေးမယ်လို့ကြားတယ်နော်ကျွန်တော်တို့ကစားသမားဖုံးဆိုရင်တော့ကစားသမားဖုံးနေဆိုရင်ကတော့ဒါလွှင့်လို့ရတယ်လို့ပြောတယ်ပြီးရင်စကားကတော့ပြောပြီးသမားရှိမှာမဟုတ်ဘူးအဲကိုမိုးလေးမင်္ဂလာပါကုံတိုက်အပေါ်ကလွှင့်မယ်အကိုတဲ့โอเคပါဗျာတင်းပွဲမျောနေပုံရတယ်တဲ့အစင်ကြီးတင်းပွဲဆိုတာတော့ဒီပွဲကဆက်ပွဲဆိုပေမဲ့ကြီးကြီးတယ်လေဗျာကျွန်တော်တို့9500ရည်တောင်မှ24ရက်ပွဲကကိုရီမြန်မာတွေတဲ့24ရက်ပွဲရှိလို့လေအဲ24ရက်နေ့ကတည်းကကြီးကဘယ်လိုမင်္ဂလာပါအကိုပကင်ကြီးဟုတ်ကဲ့မင်္ဂလာပါကိုမင်းသားကြီးပွဲတဲ့ကြီးဘယ်လောက်လို့လေအကိုတဲ့ပွဲကျက်တယ်ဟုတ်လားတဲကြီးကတော့သူတို့ကပွဲတိုင်းပွဲတိုင်းကဘတ်တသိန်းလို့ကြားတယ်เนาะကျွန်တော်ကြားတာကိုပြောတာပါเนาะကျွန်တော်လည်းတိတိကျကျမသိပါဘူး73မှတ်ဂိမ်းကိုကဘယ်နှမတ်ရှိပါ යි 15မှတ်ပြောလားဟော15မှတ်ဂိမ်းမှာတဲ့เนาะကျွန်တော်တို့ကိုတီတာမင်္ဂလာပါဗျာမတ်နေကြောသွားရင်လည်းခွင့်လွတ်ပေးပါเนาะရောင်းဖယ်လဲยอเพลแล้วโอเคนาวตะบวยเปลี่ยนชะมานาวตะบวยเปลี่ยนชะหมดแกพี่วันยอซอแกเจนโอเคจองไล่ชะไล่ออกมาเนาะประสันทับบาแกจองนาว
นาวตะไลเนี่ยจูซูมั้ยเปียเนาะพี่มาบอกเตะ 5,500 พี่ขอเตะ 5,500